ပြောမယ်ဆိုရင်တော့ကျွန်တော်ဒီတဲမှာတော်တော်ကြီးကျွန်တော်ထိမ့်ပြီးတော့လောက်ရတဲ့ပိုင်းတွေပေါ့ပါခလေးကိုပေါ့ပါနော်ဒီကလုံးချွတ်ပြီးတော့ကျွန်တော်တွေးတွေလိမ့်ရတာပေါ့နော်တွေးတွေတုတ်ပါဘူးတုတ်တဲ့အချိန်မှာကျွန်တော်တို့ဒီကောဒီ crew ဖွဲ့တွေရောလာကြည့်ရပရိသတ်တွေရောဓာတ်ပုံမရိုက်ဘူးတယ်ကျွန်တော်တို့ပြင်းပြထန်ထန်တောင်းပန်ထားပါတယ်ဓာတ်ပုံလုံးဝမရိုက်ပါနဲ့ဘာလို့ဒီဓာတ်ပုံလေးကကျွန်တော်တို့မြန်မာနိုင်ငံဒီကလေးဒီသူအများကြီးလောက်တယ်ဒီနေ့တစ်ချိန်မှာဒီဓာတ်ပုံကြီးကတက်လာတာတို့ဘာလို့ဆိုလို့ရှိရင်ရုပ်ရှင်တွေပါပြောတာခဏထောင်းဒါသူလောတော့တဲ့ကျွန်တော်မြန်မာနိုင်ငံဖြစ်ဖြစ်နေ Facebook ကြီးကဘွားကြီးတခုတို့ထင်တဲ့လူတွေအများကြီးရှိတယ်နော်အဲ့လိုမျိုးဖြစ်တဲ့အတွက်ကျွန်တော်အဲ့ဒါတွေလည်းကျွန်တော်ဟိုတားမြင်ထားပါတယ်နောက်တစ်ခုကျွန်တော်တို့ပြောမယ်ဆိုရင်တက်ငယ်ပရင်းနဲ့ပတ်သက်လာရင်ဒီလိုမျိုးတက်ငယ်ပရင်းပြုကျင့်တဲ့ဒူတီတော်များဒီထဲမှာတော့သူကပြုကျင့်ရတဲ့အကြောင်းရင်းကတော့ဟိုခိုင်လုံတာတော့မဟုတ်ဘူးလက်စားချေတဲ့အတိတ်ပဲပေါ့သူမိမကစာဆက်မှလို့လို့တယ်ယောက်ျားထောင်ချနေတယ်အဲ့မိမနောက်ပြီးလင့်တယ်အဲ့တော့မချေနဲ့လို့ကလေးကိုပြန်လက်စားချေတယ်အပြင်မှာတော့အဲ့လိုဖုတ်ချင်မှာဟုတ်ဘူးအပြင်မှာတော့ဒီကျွန်တော်တို့ဒမှုကွန်ရရဲ့ဒါစိုးကျိုးလို့ပဲပြောရမှာပေါ့နော်ဒီထဲမှာကျွန်တော်အလွယ်တကူဟို 18+ ကားတွေဒီ HD တွေတော့စာတွေဖတ်လို့ရတယ်ရုပ်ပုံတွေကြည့်လို့ရတယ်ဒီအစိုးကျိုးတွေပေါ့စိုးကျိုးတွေပြည့်တဲ့အခါမှာပညာရည်နေပါတဲ့လူတွေနော်ဝေကျဥ်စာမပြည့်စုံတဲ့သူတွေကဒီလိုမျိုးထပ်ပေါက်ရှာတဲ့အခါမှာသူတို့ကငွေကြေးမရှိမရှိတော့ဘာလို့လဲဆိုတော့ဒီလိုမျိုးကားကောင်တွေပြတ်မှတ်ထားတဲ့နေရာမှာကိုယ့်ကိုပြန်ပြီးမတုံ့ပြန်နိုင်တဲ့သူတွေကိုယ့်ပြန်ပြီးမခုခံနိုင်တဲ့သူတွေကိုယ့်ရဲ့အင်အားအများကြီးနေတဲ့သူတွေသူပြတ်မှတ်ထားပြီးတော့ဒီလိုကိစ္စမျိုးကျူးလွန်ကြတာပေါ့ကျွန်တော်နဲ့နေရာမှာကျွန်တော်တို့ပေးခြင်းတဲ့ message ကလည်းအဲ့ဒါပါပဲနော်ကိုယ့်ရဲ့ကလေးတန်ငယ်တွေကိုယ့်ရဲ့သားသမီးတွေနော်ကိုယ့်အိမ်မှာရှိတဲ့ကလေးတွေကိုမိဘအုပ်ထင်းသူတွေလူကြီးတွေမပါဘဲနဲ့ဘယ်မှမလွတ်ပါနဲ့နော်ဘယ်မှမလွတ်ပါနဲ့ရိုးစွာဆိုကိုယ့်ရက်ွက်ထဲမှာရှိတဲ့ကိုယ်နဲ့တည်တဲ့လူပဲဖြစ်ဖြစ်ခင်တဲ့လူပဲဖြစ်မခင်တဲ့လူတဲ့ဖြစ်ပို့တော်မှလုံးဝမလွတ်သင့်ပါဘူးအဲဒါမျိုးလေးတွေကျွန်တော်တို့ message ပေးထားတာပါမိဘတွေအနေနဲ့ကိုယ်သားကြီးကိုမချေဘူးလားမချစ်ပါချစ်တာပေါ့ဒါမှစီးပွားရေးအစီအမံပြုမပြေတဲ့ခါကျမေးရဈေးထွက်ရောက်တာရှိရင်ရှိပဲမေးရကားစပယ်လိုက်တာရှိရင်ရှိပဲရှားစီးပွားရေးလုပ်ထွက်လို့ရတာရှိရတော့ကလေးတွေဒီမှာပြစ်ထားခဲ့တယ်အဲ့ချိန်မှာဒီလိုမျိုးတက်ငယ်ပရင်းပြုချင်မဲ့သူတည်းရဲ့ပြစ်မှတ်တည်းဒီကလေးတွေဖြစ်သွားကြပါဘူးအဲ့တော့တက်ငယ်ပရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီဒါပြင်းထန်တဲ့ရှုံချပါတယ်စန့်ကျင်ပါတယ်ပြင်းထန်တဲ့ဒီဥပဒေမျိုးပြဋ္ဌာန်းပြီးတော့ပြင်းထန်တဲ့ပြစ်ဒဏ်မျိုးလည်းချစေချင်ပါဘူးတစ်ဖက်ရှိတာကဟိုကျွန်တော်ပြန်စဉ်းစားရမှာပေါ့နော်ပြန်စဉ်းစားမဲ့အပိုင်းကဒီလိုမျိုးပြင်းထန်တဲ့ဒီပြစ်မှုတွေချလိုက်လို့ဆိုရင်တစ်ဖက်ကဒီဟန်တားနိုင်ရင်တော့ကောင်းတယ်မဟန်တားနိုင်ဘဲနဲ့တက်ကံလေးပြုကျင့်ပြောင်းရင်ကလေးပါအစားဖြောက်ပလိုက်တပ်ပလိုက်ကောင်တက်တဲ့ဖော်မဲ့လူမရှိတော့ဒီကလေးတက်ပြီးတော့တခုမြေမြုပ်ထားပြီးရေပဲနှစ်ပြည့်ပြည့်ဟိုဒီဟာတေခံပေါ်ချင်မှလည်းပေါ်ရမယ်ဆိုတော့စိုးကျိုးကဘာဖြစ်လဲဆိုတော့ပြစ်ဒဏ်ကြီးတယ်ကြီးတော့ဘာလို့တက်ကံပရင်းချင်ပြီးတက်ကိုတက်ရမှာဆိုတာမျိုးဖြစ်သွားနိုင်တယ်ဒါကတစ်ဖက်ကစိုးကျိုးဟောတဲ့လားကျွန်တော်တက်ကံပရင်းကိုပဲဟိုတေတံပေးတက်ကံပရင်းပြစ်ဒဏ်နဲ့ပြစ်ဒဏ်ပေးဒါတော့ကျွန်တော်မကန့်ကွက်ပါဘူးလက်ခံပါဒါပေမဲ့တစ်ဖက်ကိုပြန်ကြည့်ရင်လည်းဒီလိုမျိုးပြစ်ဒဏ်နဲ့ပြစ်ဒဏ်နေရှိတဲ့အတွက်ဒါကျွန်တော်အပြစ်အမြတ်လောက်တော့မဟုတ်ဘူးပြစ်ဒဏ်နဲ့ပြစ်ဒဏ်နဲ့ရှိရတဲ့နှုတ်ပိတ်လိုက်တာကောင်းဆုံးပဲဆိုတဲ့အရာမျိုးတွေလည်းဖြစ်လာတယ်။နောက်တစ်ချက်ကဆယ်တန်းចောင်းသားလေးနဲ့ကိုယ်တန်းចောင်းသူလေးနဲ့ကြိုက်ပြီးတော့ခိုးပေးကြတယ်။ကလေးတွေကဘာမှစင်စင်လို့တရားမကြည့်ခိုးပေးကြဘူး။ခိုးပေးတဲ့အခါမှာသူအသက်မပြေသေးဘူး။မိကလေးချင်းပဲမကျေနဲ့တက်ငပလေးနဲ့တရားဆွဲလို့ရတယ်။စွန့်ရောဒါရောတေတံပေးမှလာ။ဆိုတာမျိုးတွေဖြစ်လာတယ်။နော်ဒါဥပဒေပညာရှင်တွေအများကြီးနားလည်ပါလေ။နော်ဒီကျွန်တော်တို့ကတော့ဒါလူဘိန်းအတွေးနဲ့တွေးတာပါ။ဟောဒါအဲ့ဒါလေးပါ။